ဘောမချန်ချန်နယ်လေးကိုကြည့်ကြည့်အားပေးကြတဲ့ညီကိုများအားလုံးပဲမင်္ဂလာပါဒီနေ့ကတော့ဒါပရီးမီယာလိဂ်ပွဲစဉ်ကိုရဲ့တနင်္ဂနွေနေ့မှာကစားခဲ့တဲ့ပွဲစဉ်၄ပွဲကိုအနေနဲ့အကြံကြုံပြီးတော့သုံးသပ်တင်ဆက်ပေးမှာလည်းဖြစ်ပါတယ်ပရီးမီယာလိဂ်ပွဲစဉ်ကိုမှာဆိုလို့ကျွန်တော်တနင်္ဂနွေနေ့မှာပွဲစဉ်၄ပွဲကစားခဲ့ပြီးအဲ့ဒီတွေကမှပထမဦးဆုံးကတော့ဖူဟန်နဲ့အေဗာ
ဆိုခဲ့ရမှာဖြစ်သလိုတိုက်စစ်ဇာမာပြည်သူကာဗယ်လေရိုရဲ့ပင်နေဒီချော်ပြီးတော့ကန်သွင်းခြင်းဟာဆိုလို့ရှိရင်လည်းဖူဟန်တင်တဲ့အများကြီးနဲ့နာစေခဲ့တာပါ။အပန်တင်ကတော့ဒီနေ့ပွဲစဉ်မှာသူတို့တွေတကယ်လို့လူကုန်တက်ဆုံနဲ့ကစားခဲ့တာဖြစ်ပြီးသူရဲ့လွဲချော်နေတဲ့တိုက်စစ်ဇာမာပြည်သူရရှာလီဇန်ပါဝင်ကစားကလာခဲ့တာဖြစ်သလိုကွင်းလေ၄ယောက်တန်းပါဆိုလို့ရှိရင်လည်းလူကက်တင်နီအယ်လန်နဲ့ဒိုဂူရီလိုကစားသမားတွေနဲ့အတူလူကုန်တက်ဆုံပွဲထုတ်ခဲ့တာပါ။နောက်ကစားမ3ယောက်ဖြစ်တော့ယာရီမီနာမိုက်ကယ်ကိန်းနဲ့ဘင်ကောပတိတို့လိုကစားမတွေပါဝင်ခဲ့တာဖြစ်တာကြောင့်အေဗာတန်တင်ကတော့အင်မတန်ကိုလူဆုံးတက်ဆုံနဲ့ပွဲထွက်လာခဲ့တာပါ။ဤပြပြီသူကာလိုအန်ဆလိုတီရဲ့အေဗာတန်တင်ကတော့ဒီနေ့ပွဲစဉ်မှာ10မိနစ်ထဲကဒိုမီနစ်ခဲလ်ဗတ်လီဝင်ရဲ့တွင်ကိုတကူနဲ့ဦးဆောင်ထားခဲ့တာဖြစ်သလိုနောက်ထပ်15မိနစ်ရောက်မှဆလို့ရှိရင်တော့အဖူဟန်တင်ရဲ့ကွင်းလယ်ကစားမပြည်သူဘော်ဘီရီရဲ့15မိနစ်မှာပြန်လည်ချီပါကိုနဲ့တစ်ဖက်တစ်ကိုစီတီကျသွားခဲ့ပါတယ်။အဲ့ဒီနောက်ပိုင်းဒီမှာဆိုလို့ရှိရင်တော့အေဗာတန်တင်ရဲ့ကစားမပြည်သူဒိုမီနစ်ခဲလ်ဗတ်လီဝင်ကနောက်ထပ်29မိနစ်မှာတွင်ယူပေးခဲ့တာဖြစ်သလိုအဗရန်ကွင်းလေကစားမပြည့်တဲ့ဒိုကူရီကလည်း35မိနစ်မှာတွင်းယူခဲ့တာကြောင့်တကူ3ခုဆိုတဲ့ရလနဲ့တော့ဦးဆောင်နေခဲ့တာပါ။ဖူဟန်တင်းရဲ့နောက်ဆုံးတစ်ခုကတော့ဒါချဲစီတင်းကနေအငှားလာရောက်ကစားနေတဲ့ကစားမပြည့်သူရူဘင်လော့တဲချီကမိနစ်90မှာတွင်းယူပေးခဲ့တာကြောင့်တကူ3ခုဆိုတဲ့ရလနဲ့တော့ဒါဖူဟန်တင်းတို့ကအိမ်ကွင်းမှာရှုံးနေသွားခဲ့ရတာပါ။နီဗျာပြည့်သူစကော့ပါကာရဲ့ဖူဟန်တင်းကလည်းဒီနေ့ပွဲစဉ်မှာကစားပုံကအင်မတန်ကောင်းမွန်နေခဲ့တဲ့ဆိုပေမဲ့ကလဲတင်းရဲ့တိုက်စစ်ကစားမတွေရဲ့တိုက်စစ်ဒီမှာရရှိခဲ့တဲ့အခွင့်အရေးတွေကိုအကောင်းဆုံးအသုံးမချနိုင်ခဲ့မှုတွေကြောင့်သာသူတို့ကတော့ကန်ဆိုးစွာရှုံးနေခဲ့ရတာပါ။သူတို့ရဲ့ဒီနေ့ပွဲစဉ်မှာအနည်းဆုံးတမက်ရရှိအောင်ဆွမ်းဆောင်မှုတွေကြိုးပမ်းခဲ့ကြပြီးမြေနောက်ဆုံးမှာတော့အခွင့်အရေးတွေအကောင်းဆုံးအသုံးမချနိုင်ခဲ့ပဲဖူဟန်တင်းကတော့2-3ဆိုတဲ့ရလနဲ့ရှုံးနေခဲ့တာဖြစ်သလိုဖူဟန်တင်းဟာဒီနေ့ပွဲစဉ်မှာအေဗာနဲ့တင်းဘက်ကို9ပေါက်ကွန်တင်မှု14ချိန်ရှိခဲ့တဲ့တာမှာ6ချိန်တိတိ9ပေါက်တက်ခဲ့တာကိုတွေ့ခဲ့ရပါတယ်။အေဗာနဲ့တင်းကတော့ဒီနေ့ပွဲစဉ်မှာ9ပေါက်ကွန်တင်မှု9ချိန်နေကမှာ9ချိန်9ပေါက်တက်ခဲ့ပြီးတော့9ပြည့်တော့3ဂိုးပြောင်းလဲနိုင်ခဲ့တာလည်းဖြစ်ပါတယ်။ဘောလုံးပိုင်ဆိုင်မှုမှာလည်းဖူဟန်တင်းကပဲ54ရာခိုင်နှုန်းရှိခဲ့တာဖြစ်တာကြောင့်ဒီနေ့ပွဲစဉ်မှာဖူဟန်တင်းကအဖက်ဖက်ကတာလွန်ခဲ့တဲ့ဆိုပေမဲ့အခွင့်အရေးတွေကိုအကောင်းဆုံးအသုံးမချနိုင်ခဲ့မှုက၎င်းတို့ကလပ်တင်းတို့တော့အမှတ်တွေများစွာရောစီခဲ့တာလည်းဖြစ်ပါတယ်။နောက်ထပ်တစ်ပွဲကိုကြည့်ရမယ်ဆိုလို့ရှင်တော့ Sheffield United နဲ့ West Ham တင်းတို့ရဲ့ပွဲစဉ်လည်းဖြစ်ပါတယ်။နီးပြပြီသူ Chris Wilder ရဲ့ Sheffield United တင်းကတော့ဒီနေ့ပွဲစဉ်မှာလည်းပဲသူတို့လိုအပ်နေတဲ့နိုင်ပွဲတွေကိုရရှိအောင်ဆွမ်းဆောင်ပေးထားနိုင်ခဲ့ခြင်းတော့မရှိခဲ့တာလည်းဖြစ်ပါတယ်။ပရီးမီးယားလိပွဲစဉ်ကိုပွဲကစားပြီးတဲ့အချိန်မှာနိုင်ပွဲလုံးဝမရရှိသေးပဲတပွဲတည်းရှစ်ပွဲချုံရလနဲ့တူအဆင့်20ကိုရောက်ရှိနေကြတာဖြစ်ပါတယ်။နီးပြပြီသူ Chris Wilder ရဲ့ Sheffield United တင်ကဒီနေ့ကွင်းမှာအိမ်ကွင်းမှာကစားခဲ့ရတာဖြစ်လို့ West Ham တင်ကိုလက်ခံကစားခဲ့ရတာကြောင့်လည်းသူတို့အတွက်အခွင့်အရေးတွေရရှိခဲ့တဲ့ဆိုပေမဲ့အတောင်းချနိုင်ခဲ့ခြင်းတော့မရှိခဲ့တာပါ။ West Ham တင်မှာဆိုလို့ရှိရင်လည်းတိုက်စစ်ကစားမှပြီးသူ Antonio ပါဝင်လာနိုင်ခဲ့ခြင်းမရှိခဲ့တာကြောင့် Hella ကိုပွဲထုတ်ခဲ့တာဖြစ်ပြီးအဲ့ဒီ Hella ကပဲတလုံးနဲ့တော့အနိုင်ကိုကို West Ham တင်နဲ့တွင်းယူပေးသွားခဲ့တာပါ။နှစ်တင်းလုံးကတော့အဓိကကစားမှတချို့ပါဝင်ခဲ့ကြခြင်းမရှိဘူးဆိုပေမဲ့ဒါတက်နိုင်ဒီမှာတော့လူစုံတက်စုံပွဲထုတ်လာခဲ့ကြတာဖြစ်လို့အတောင်တင်းဆုံးဆိုတဲ့အစီအစဉ်နဲ့ပွဲထွက်လာခဲ့တာပါ။ဒီနေ့ပွဲစဉ်မှာဆိုလို့ရှိရင် West Ham တင်နဲ့တလုံးနဲ့တော့တွင်းကိုကိုတိုက်စစ်ကစားမှပြီးသူ Sebastian Hella က56မိနစ်မှာတွင်းယူပေးခဲ့တာဖြစ်ပြီး Sheffield United တင်ကတော့ဒီနေ့ပွဲစဉ်မှာဆိုလို့ရှိရင်တော့အခွင့်အရေးကအနည်းငယ်ရရှိခဲ့တာဖြစ်သလိုကိုပေါက်တဲ့အောင်လည်းစွမ်းဆောင်ပြီးနိုင်ခဲ့ပြီးမဲ့ကိုဖြစ်တော့လုံးဝပြောင်းလဲနိုင်ခဲ့ခြင်းမရှိခဲ့တာပါ။ဝက်ဆန်တင်ကလည်းဒီနေ့ပွဲစဉ်မှာခြေသွန်းကနှစ်တင်းကြမှာအရင်ကြီးကွာဟခဲ့ခြင်းမရှိခဲ့သေးတာဖြစ်သလိုကိုပေါက်တဲ့မှုတော့အင်မတန်ကိုအားနည်းခဲ့တာလည်းဖြစ်ပါတယ်။ဒီနေ့ပွဲစဉ်မှာ Sheffield United တင်ကတော့ဝက်ဆန်တင်ဘက်ကိုကိုပေါက်ကန်သူမှု9ချိန်ရှိခဲ့တာဖြစ်သလိုကိုပေါက်တဲ့မှု9ချိန်ပဲရှိခဲ့တာဖြစ်ပြီးဝက်ဆန်တင်ကတော့ဒီနေ့ပွဲစဉ်မှာ Sheffield United တင်ဘက်ကိုကိုပေါက်ကန်သူမှု15ချိန်တွေကမှာ3ချိန်သာကိုပေါက်တဲ့ခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီတဲကမှာတွင်ကိုတကူကတော့ကိုပြည့်ပြောင်းလဲနိုင်ခဲ့တာဖြစ်တာကြောင့်အဲ့ဒီတကူကပဲသူတို့အတွက်သုံးမှတ်အပြည့်ရယူသွားစီခဲ့တာပါ။ဤပြပြသူ Chris Wilder ရဲ့ Sheffield United အတင်းကတော့သူတို့ရဲ့နောက်တန်းတဲ့တိုက်စစ်ကစားမတောင်ပံကစားမတွေရဲ့ဂျာမန်ပြင်ဆင်စရာတွေများစွာရှိနေခဲ့သေးတာဖြစ်လို့ပြီးခဲ့တဲ့ရာသီကလို့ Sheffield United အတင်းရဲ့ခြေစွမ်းမျိုးပြန်လဲရရှိဖို့ကတော့အများကြီးကြိုးပမ်းကြရအောင်မှလည်းဖြစ်ပါတယ်။နောက်ထပ်တစ်ပွဲကိုကြည့်ရမယ်ဆိုလို့ကျွန်တော် Leeds United နဲ့ Arsenal တင်းတို့ရဲ့ပွဲစဉ်ဖြစ်ပြီးဒီနေ့ပွဲစဉ်မှာတော့တစ်ဖက်ကဂိုးမရှိတည်ရည်စီကြကပြီးဆုံးသွားခဲ့ပါတယ်။အင်ဂျင်ဖြစ်တဲ့နီးပြပြီသူမာဆယ်လိုပီယက်စာရဲ့လီယူနိုက်တက်ကကစားပုံအင်မတန်ကောင်းမွန်ခဲ့တဲ့ကလပ်တင်းတစ်ခုဖြစ်တယ်လို့ဒီနေ့ပွဲစဉ်မှာလည်းသူတို့ကစားနေကြပုံစံတိုင်းပရက်ဆင်းနေပြီးပြီးတော့ဒါတိုက်စစ်စင်မှုတွေများစွာပြုလုပ်ကအခွင့်အရေးတွေအများကြီးရရှိခဲ့ပြီးမဲ့ကန်ခေမှုကိုရိုင်းမှန်မှုတွေနဲ့ကစားမားတွေရဲ့အဆုံးသက်မတိကျမှုတွေကြောင့်သာကိုယ်မရရှိခဲ့ခြင်းမရှိခဲ့တာလည်းဖြစ်ပါတယ်။
ညီပြပြီးသူမီကေအာရီဒါရဲ့အာဆင်နယ်တင်းကတော့ဒီနေ့ပွဲမှာသူတို့ကစားနေကြ 3-3 ပုံစံမျိုးပဲ 2-3 ပုံစံနဲ့ပြောင်းလဲကစားလာခဲ့တာပြီတိုက်စစ်ကစားမှပြတော့ဥပါမီယံကိုပွဲထုတ်ခဲ့တာပါတောင်မကစားမနေရပြီးတော့နီကိုလက်ပေပီနဲ့ဝီလျံတို့ကိုတော့ပွဲထုတ်ခဲ့တာပြီမန်မာကင်အင်မတန်ကောင်းမွန်ပါတယ်ဆိုတော့လီယူနိုက်တက်တင်ကို2ချင်းကျော်ဖြတ်ဖို့ကြိုးပမ်းခဲ့တာလည်းဖြစ်ပါတယ်ဆိုတော့ဒီနေ့ပွဲစဉ်မှာတော့အုပ်စုဖွဲ့မှုနဲ့ကစားအားပို့ပြီးတော့ကောင်းတဲ့လီယူနိုက်တက်တင်ကအခွင့်အရေးအများကြီးရရှိခဲ့တာဖြစ်လို့ကလပ်တင်းတစ်ခုရဲ့ကြားမှာတော့ခြေသွန်းတွေကများစွာကွာဟခဲ့ခြင်းတော့မရှိခဲ့တာလည်းဖြစ်ပါတယ်ကန်ဆိုးစွာနဲ့ပဲအာဆင်နယ်တင်ကတော့တောင်မကစားမပြတဲ့နီကိုလက်ပေပီရဲ့51မိနစ်မှာဒါယာအနီကန်နဲ့ထုတ်ပေးခံရမှုကကလတ်တင်းရဲ့တိုက်စစ်ဆင်မှုနှုံးတွေကိုရောကြသွားစီခဲ့တာဖြစ်လို့အများဆုံးတမှတ်ရဖို့ကဥတီကစားလာခဲ့ရတာလည်းဖြစ်ပါတယ်။တရားရောက်ထားခဲ့တဲ့ဆိုပေမဲ့အာဇနယ်တင်းဟာငွေကစားမှပြတဲ့ဘူကာယိုဆာကာတို့လိုကစားမလေးတွေပိုင်ခွင့်ရတချို့ရရှိခဲ့ပြီးမဲ့အသုံးမချနိုင်ခဲ့ခြင်းတွေကြောင့်ဒီနေ့ပွဲစဉ်မှာတော့တစ်ဖက်ဂိုးမရှိသေးတဲ့အကြာကပြီးဆုံးသွားခဲ့ရတာလည်းဖြစ်ပါတယ်။တရားထုတ်မခံရခင်ကတော့အာဇနယ်တင်းရဲ့နီစနစ်တွေနဲ့ defensive ကစားပုံတံမြန်တိုက်စစ်ကစားပုံတွေကတော်တော်လေးကိုမစိုးဘူးလို့ပြောဆိုရမှာဖြစ်ပြီးမဲ့ဒီနေ့ပွဲစဉ်မှာတော့လုံအားလုံးအများကြီးပိုကောင်းတဲ့လီယူနိုက်တက်တင်ကအခွင့်အရေးအများကြီးရရှိခဲ့တာကိုတွေ့ခဲ့ရမှာဖြစ်သလိုအာဆင်နယ်တင်းအတွက်အဓိကချီးကျူးရမယ့်သူကတော့ဂိုသမားဖြစ်သူလီနိုပဲဖြစ်ပါတယ်။လီနိုဟာခုနောက်ပိုင်းမှာတော့ပုံမှန်လက်စွမ်းအနေနဲ့အဆင့်တန်းရှိတဲ့လက်စွမ်းတွေကိုပြန်လည်ပြသပေးထားနိုင်ခဲ့တာဖြစ်သလိုမနီးယားကလီယူနိုက်တက်တင်ရဲ့ပွဲစဉ်မှာလည်းအပိုင်ခွင့်ရေး၄ချိန်လောက်ကို၎င်းကကာကွယ်ပေးသွားခဲ့တာပါ။ဒါကြောင့်ဒီနေ့ပွဲစဉ်မှာဆိုလို့ကျွန်တော်လီယူနိုက်တက်တင်ဟာအာဆင်နယ်တင်းဘက်ကကိုပေါက်ကန်တမှု25ချိန်တိတိရှိခဲ့တာဖြစ်လို့ကိုပေါက်တက်မှုတော့4ချိန်ပဲရှိခဲ့တာလည်းဖြစ်ပါတယ်။ဘာရန်မှန်နာတွေတိုင်မှန်ပြီးတော့ထွက်လာခဲ့တဲ့အလုံးတွေကလည်း3လုံးလောက်တိရှိတာကြောင့်အာဆင်နယ်တင်းတွေများစွာကန်ကောင်းသွားခဲ့တယ်လို့ဆိုခဲ့ရမှာဖြစ်လို့အာဆင်နယ်တင်းရဲ့ပိတ်ကစားတဲ့နောက်တန်းကစားပုံကလည်းအင်မတန်ကိုအကျိုးသက်ရောက်ဖြစ်စေခဲ့တာလည်းဖြစ်ပါတယ်။အာဆင်နယ်တင်းကတော့ဒီနေ့ပွဲစဉ်မှာကိုပေါက်ကန်တမှု6ချိန်သာရှိခဲ့တာဖြစ်လို့ကိုပေါက်တက်မှုကတော့2ချိန်ပဲရှိခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်ဒီနေ့ပွဲစဉ်မှာဆိုလို့ရှိရင်တော့ United တင်ဟာအိမ်ကွင်းမှာအနိုင်ရရှိဖို့အတွက်ကြိုးပမ်းခဲ့ကြပြီးမဲ့တစ်ဖက်ကဂိုးမရှိသေးတာကြာသွားခဲ့တာကြောင့်အမှတ်ခွဲယူခဲ့ကြရတာဖြစ်ပြီးဒီနေ့ပွဲစဉ်မှာ United တင်ကတော့ဂေါ်လုံးပိုင်ဆိုင်မှု69ရာခိုင်နှုန်းရှိထားခဲ့တာလည်းဖြစ်ပါတယ်။မင်းညာကကစားခဲ့တဲ့ပရီးမီးယားလိဂ်တနင်္ဂနွေနေ့ပွဲစဉ်နေ့တွေမှာနောက်ဆုံးတစ်ပွဲကိုကြည့်မယ်ဆိုလို့ရှိရင်တော့ Liverpool နဲ့ Leicester City တင်းတို့ရဲ့ပွဲစဉ်လည်းဖြစ်ပါတယ်။ဒီနေ့ပွဲစဉ်မှာတော့အိမ်ရှင်ဖြစ်တဲ့ Liverpool တင်က3-6ဂိုးမရှိဆိုတဲ့ရလနဲ့ပြတ်သားစွာအနိုင်ရရှိသွားခဲ့ပါတယ်။ဒီဘာဝတင်ကတော့အဓိကကစားသမားတချို့နဲ့များစွာပါဝင်ခဲ့ခြင်းမရှိဘူးဆိုပေမဲ့လက်ရှိရှိနေတဲ့ကစားသမားတွေနဲ့တကယ်ကိုအန်ဒီယားရှိတဲ့ကလပ်တင်တစ်ခုပြီးတော့ခြေသွန်းနေပြသပေးထားစေလဲဖြစ်ပြီးမြန်ခြေသွန်းတွေကတော့ဆက်လက်ပြသထားစေလဲဖြစ်ပါတယ်။ Leicester City တင်ပါမှာလည်းအဓိကကစားသမားတချို့ပါဝင်ခဲ့ခြင်းမရှိဘူးဆိုပေမဲ့သူတို့အားကိုးရတဲ့ကစားသမားတွေဖြစ်တဲ့ Jamie Vardy နဲ့ Jamie Vardy နဲ့နောက်ခံကစားသမားဖြစ်တဲ့ Johnny Evans စတဲ့ကစားသမားတွေနဲ့တူ Wesley Fofana တို့ကိုပါပွဲထုတ်လာခဲ့တာလည်းဖြစ်ပါတယ်။ဒီဘာဝတင်ကတော့ဒီနေ့ပွဲတမှာတောင်မန်ကစားမပြီးသူမိုဟာမက်ဆာလာပါဝင်နိုင်ခဲ့ခြင်းမရှိခဲ့တာဖြစ်သလိုနောက်ခံကစားမနဲ့အဓိကအဟံရကစားမတွေများစွာပါဝင်ခဲ့ခြင်းမရှိခဲ့ဘူးဆိုပြီးမဲ့ဖာဘီညိုပြန်လည်ကောင်းမွန်လာခဲ့တာကြောင့်နောက်ခံကစားမတွေပြီးတော့ဖာဘီညိုနဲ့ဂျူအယ်မာတစ်တို့ကိုတွဲပြီးတော့ပွဲထုတ်လာခဲ့တာလည်းဖြစ်ပါတယ်ဒီဘာဝတင်ကတော့ဒီနေ့ပွဲတမှာပွဲဆဆချင်းဆိုသလိုအခွင့်အရေးကောင်းတွေများစွာရရှိခဲ့တာဖြစ်သလိုလက်စတာစီးတီးတင်းရဲ့ဂိုးသမားပြီးသူကက်စပါရှမိုင်ကဲရဲ့ကာကွယ်မှုတွေကြောင့်သာမဟုတ်လို့ရှိရင်တော့လက်စတာစီးတီးတင်းကတော့တိတက်ပုံပုံပေးကိုးတွေပေးရဖို့ရှိနေခဲ့တာပါလက်စတာကလည်းဒီနေ့ပွဲစဉ်မှာလီဗာပူးတိမက်ကိုထိရောက်တဲ့ဂိုးပေါက်ချင်းချောင်းမှုတွေအများကြီးပြုလုပ်ထားနိုင်ခဲ့ခြင်းမရှိခဲ့တာဖြစ်သလိုလီဗာပူးကတော့ဒီနေ့ပွဲစဉ်မှာအန်ဒီရောဘတ်ဆန်ဟာအင်မတန်ကိုဖန်တီးမှုတွေများစွာပြုလုပ်ထားခဲ့တာပြီးတိုက်စစ်ကစားမတွေဖြစ်တဲ့ဒီအိုဂိုဂျိုတာနဲ့ရောဘတ်ဒိုဖီမီနိုတို့ကလည်းတွင်းကိုးတွေတွင်းယူပေးထားခဲ့ကြပါတယ်။တောင်မန်ကစားမဖြစ်တဲ့ဆာရီယိုမာနီရဲ့ဘက်ကလည်းအခွင့်အရေးများစွာရရှိခဲ့တာဖြစ်သလိုတွင်းကိုးတစ်ခုရရှိနိုင်မှုတွေအင်မတန်ကိုနှိစက်ခဲ့တဲ့အခိုက်အတန့်တွေပိုင်ဆိုင်ခဲ့တဲ့ဆိုပေမဲ့လက်စတာစီးတီးတင်းရဲ့ဂိုးသမားပြီးသူကက်စပါရှမိုင်ကဲအင်မတန်လက်စွမ်းပြခဲ့လို့သာလီဗာပူးတင်းတို့ကတော့3ဂိုးလောက်ပဲရရှိခဲ့တာလည်းဖြစ်ပါတယ်။ဒီပွဲစဉ်မှာဆိုလို့ကျွန်တော်ဒီဘာဝူတင်းတို့ရဲ့3ဂိုးလုံးကိုပထမဦးဆုံး27မိနစ်မှာတော့လက်စတာစီးတီးရဲ့နောက်ကန်ကစားမှပြီးသူဂျူနီအီဗန်ကကိုဂိုးကိုပြန်လည်တွင်းယူခဲ့မိတာကြောင့် OG တကူပြေးလျက်ရတာပြီးပွဲချိန်41မိနစ်မှာတော့အစ်စ်ဝယ်ယူထားတဲ့ကစားမလေးပြီးသူဒီအိုဂျူတာက41မိနစ်မှာခေါင်းတိုက်ပြီးတွင်းယူပေးခဲ့တာပါဒုတိယပိုင်းပွဲချိန်86မိနစ်မှာတော့ဒီဘာဝူတင်းရဲ့အဓိကတိုက်စစ်ကစားမလေးကတယောက်ဖြစ်တဲ့ရောဘတ်ဒိုဖီမီနိုကခေါင်းတိုက်ပြီးတော့တွင်းယူပေးခဲ့တာကြောင့်ဒီနေ့ပွဲစဉ်မှာတော့3ဂိုးဂိုးမရှိဆိုတဲ့ရလနဲ့တူဒီဘာဝူတင်းကချန်ပီယံခြေသွင်းနေဆက်လက်ပြသထားစေလည်းဖြစ်ပါတယ်ကလဒင်းရဲ့အဓိကကစားမတွေဖြစ်တဲ့ဘာဂျေဘန်ဒါဂျိုကိုမန်နဲ့တီယာဂိုအေကန်တာရာစတဲ့ကစားမတွေအများစုပါဝင်ခဲ့ခြင်းမရှိခဲ့တာဖြစ်လို့အားထားရတဲ့တောင်မန်ကစားမပြီးသူမိုဟာမက်ဆာလာလည်းမပါဝင်ခဲ့တာကြောင့်ပွဲမစခင်ကတော့လီဗာပူးတင်းဟာဒီနေ့ပွဲစဉ်မှာခက်ခက်ခဲခဲကစားခဲ့ရမယ်လို့မျှော်မှန်းထားခဲ့ကြပြီးမြေပွဲစဉ်မှာလီဗာပူးတင်းကတော့ပွဲကိုအချိန်ပြည့်အာရုံစိုက်ကစားသွားခဲ့ကြတာဖြစ်လို့အခွင့်အရေးရသမျှကိုလည်းအကောင်းဆုံးတိုက်စစ်ဆင်နွှဲမှုတွေဂျူပန်ခဲ့ကြတာလည်းဖြစ်ပါတယ်ဒီဘာဝတင်ဟာဒီနေ့ပွဲစဉ်မှာလက်စတာစီးတီးတိမက်ကိုကိုပေါက်ကင်တမှု24ချိန်ရှိခဲ့တာဖြစ်သလိုကိုပေါက်တက်မှု73ချိန်တိတိရှိခဲ့တာလည်းဖြစ်ပါတယ်လက်စတာစီးတီးတင်းကတော့ကိုပေါက်ကင်တမှု71ချိန်တည်းကမှ4ချိန်သာကိုပေါက်တက်အောင်ဆွမ်းဆောင်ပေးထားနိုင်ခဲ့တာလည်းဖြစ်ပါတယ်ညီပြပြီးသူ Brendan Rodgers ကတော့ဒီဘာဝတင်ရဲ့အိမ်ခွင်းမှာရလက်ကောင်းမွန်ဖို့ကတော့အခုချိန်ထိရုန်းကန်နေရဆဲလေးဖြစ်ပြီးဒီဘာဝတင်ကတော့အိမ်ခွင်းမှတ်တမ်းကောင်းတွေများစွာပိုင်ဆိုင်သွားခဲ့တာလည်းဖြစ်ပါတယ်ညီပြပြီးသူ Jurgen Klopp ကတော့ကလပ်တင်းမှာအဓိကကစားသမားများစွာပါဝင်ခဲ့ခြင်းမရှိခဲ့ဘူးဆိုပြီးမဲ့ကလဒင်းရဲ့လက်ရှိရှိနေတဲ့ကစားသမားတွေနဲ့အကောင်းဆုံးစုပွဲမှုတွေကိုပြသပေးထားခဲ့တာဖြစ်ပြီး
Lashi Male, Premier Champion, who didn't Male Saint Coname, Clatin Kudemama, Taysonga, Tipini, Clatin Kule Pipare, Tuya Mahapia, maybe the Manchester City, Yonk and Yamuri, Amyaji Shini Kirajo, Nibiabi to Jack and Gloria, Libauting, and Tiachini, Dixamane, Doma, Swansong Egoni, Yaswa, Piata, Pitakirajo, Lamini, Masrujino, Zamagoni, Yaswa, Song in Lakame, Srujino, Ibauting, Premier Pragule, Teman, Suku, Namudu, Akuni, Amyaji Shituan, and Male Pipare, and I could be really good, Jiju Abi Gijar and Guru, Nineo, Ibauting has Solution, Levetigayo, Dilusin, Lane Solution. Premier League Latin Yadu Guto Carpinella, Kazamagon in Yaswa, Sol in Agame Solution, your Drunine, Premier League Champion Blago, Teman Sukuna Motu, and Yashida Gladin Gupi, select Tain Tuan Masu, a Chowny Gu, Kumalima, we are much happy to Ajabu, the town to Leabare, Jiju Abigan, Yumia, Alungu, Jesu, Timaria.